ကျွန်တော်တို့ရဲ့နောက်ဆုံးရသတင်းလေးကိုဆန်ဝန်တီတီဗီကနေတင်ဆက်ပေးပါမယ်ရှင်။လူလူလူတန်းစားအလှဆုံးပတ်ဝန်းစန္ဒပြကြဖို့စောအထားတဲ့ဒီကနေ့ဖေဖော်ဝါရီလ22ရက်နေ့မှာတော့တနင်္ဂနွေနေ့အတိုင်းအတာနဲ့ပြည်သူတွေဟာလမ်းပေါ်ထွက်ပြီးစန္ဒပြနေကြတာကိုတွေ့ရပါတယ်။ဖေဖော်ဝါရီလ22ရက်နေ့မှာနေ့9လုံးဆုံးရနေဖြစ်လို့အထွေထွေသပိတ်ဖြစ်စန္ဒထုတ်ပေါ်ကြဖို့ဒီရက်မတ
ဒီနေ့ကတော့ရိတ်တာလမ်းပေါ်မှာရှိတဲ့အမေရိကန်တန်ယုံကိုမတွားနိုင်ဖို့အတွက် အင်းရလန်းနဲ့တက္ကသိုလ်ရိတ်တာလမ်းတောင်ကစပြီးရှဲအင်အားချကလမ်းပိတ်ထားပါတယ်ဒါကြောင့်စန္ဒပြသူတွေကအတားအဆီးအပြင်ဘက်ကနေထိုင်သပိတ်ပြုတ်လုပ်ပြီးစန္ဒပြခဲ့ကြတာလဲတွေ့ရပါတယ်ရန်ကုန်လိုပဲမန္တလေးမှာဆိုရင် ပူရာကြီးနဲ့ဒိုင်းမွန်ပလာဇာရှေ့မှာတိန့်နဲ့ချီတဲ့ပြည်သူတွေစုဝေးပြီးထိုင်သပိတ်ပြုတ်လုပ်နေကြပါတယ်တခြားမြို့ကြီးတွေမှာလည်းနှင့်ငါးလုံးအထွေထွေသပိတ်ကိုပါဝင်ဆင်နွှဲနေကြပြီးလုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ထိတ်တိုက်တွေ့ပြီးတော့ပြိပခါဖြစ်တာမျိုးတော့မတွေ့ရသေးပါဘူးအုပ်ချုပ်ရေးမျိုးတော့နေပြီးတော့မှပြင်မနာနှင်းစီပန်းအဝိုင်းအနီးမှာဆန္ဒထုတ်ဖော်နေကြတဲ့တိန
ပြင်မနာမျိုးရဲ့အချက်အချာနေရာဖြစ်တဲ့နှင်းစီပန်းအဝိုင်းအထိချစ်တက်ခဲ့ကြပြီးငင်းချန်းစွာစံတာပြခဲ့ကြတာပါလုံချုံရေးတပ်ဖွဲ့တွေကစံတာပြသူတွေနဲ့မနေမဝေးမှာမနက်7:00ဝန်းကျင်ကလာရောက်တဲ့အတွက်စံတာပြသူတွေဟာနှင်းစီပန်းအဝိုင်းကနေပြင်မနာမျိုးတွေကိုပြန်လည်ထွက်ခွာခဲ့ကြပါတယ်စံတာပြသူတွေအားလုံးဒီဘက်ထွက်ခွာပြီးချိန်မှာတော့လုံချုံရေးတပ်ဖွဲ့တွေကနှင်းစီပန်းအဝိုင်းမှာနေ
ကျောင်းကျောင်းရေးတက်ဖွဲ့တွေကတော့တချို့နေရာတွေမှာလိုင်းလံဖမ်းဆီးမှုတွေရှိတယ်လို့မျက်မြင်သက်သေတွေကပြောပါတယ်။နင်းစီပန်အဝိုင်းအနီးပေါလောင်ပေါလုံခွေအနီးဘောကတိတွေကဝန်အနီးစတဲ့နေရာတွေမှာဖမ်းဆီးခံရမှုတွေရှိပြီးဆယ်ဦးထက်မနည်းဖမ်းဆီးခံရနိုင်တယ်လို့လည်းဒေသခံတွေကဆိုကြပါတယ်ရှင်။လက်ရှိဖြစ်ပေါ်နေတဲ့နောက်ဆုံးရသတင်းတွေကိုစမ်းတီတီဗီရဲ့